ရှစ်ဆက်ရှင်မျိုးဆက်ကျောင်းသားခေါင်းဆောင်တွေနဲ့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူ့အခွင့်အရေးအထူးကိုယ်စားလှယ်မစ္စတာသောမတ်အိုဟေခွန်တန်နာဟာဩဂတ်လ22ရက်နေ့ကရန်ကုန်မြို့မှာရှိတဲ့ရှစ်ဆက်ရှင်မျိုးဆက်ငင်းငယ်ရေးနဲ့ပွင့်လင်းလူ့ဖွဲ့စည်းရုံးမှာတွေ့ဆုံခဲ့ကြပါတယ်။အဲ့ဒီမှာရှစ်ဆက်ရှင်မျိုးဆက်ကျောင်းသားခေါင်းဆောင်တွေကမစ္စတာခွန်တန်နာကိုမြန်မ
ကျွန်တော်တို့သိရှိတယ်အဲ့လိုပုံမှန်လေးနဲ့ကျွန်တော်တို့အမြင်ဖက်လှယ်နိုင်တယ်အဲ့တော့တိုင်းပြည်တစ်ခုမှာလူခွင့်ရေးဆိုင်ရာလေးစားမဲ့အချက်လက်တွေရှိသလိုအဲ့နိုင်ငံတလီထုံးတဲ့နေကိုလေးစားဖို့လိုအပ်တယ်ပြီးတဲ့အခါမှာနိုင်ငံရဲ့အချုပ်အခြာကိုလည်းထည့်စင်စဉ်းစားဖို့လိုအပ်တယ်ဒီဓာရီနဲ့မျှကြည့်ပုံမှာရရှိရပြီးတော့လူခွင့်ရေးရှုတော်မှာနေပြီးတော့ချဉ်းကပ်နိုင်ဖို့စဉ်း
အသင်းအဖွဲ့လွတ်လပ်ခွင့်ဆိုင်ရာကိစ္စတွေကိုလည်းလူ့အခွင့်အရေးအထူးကိုယ်စားလှယ်နဲ့ဆွေးနွေးပြစ်ခဲ့ကြပါတယ်ဥပဒေကြမ်းနေဟိုမီဒီယာဥပဒေတွေဟိုအသင်းအဖွဲ့ဥပဒေတွေပြုစုတော့မယ်ဆိုလို့ရှိရင်အဲသဘောထားကြည့်ဖို့လည်းလိုလို့ကြေပြန့်ဖို့လည်းလိုသလိုလူ့အခွင့်အရေးဆိုင်ရာရှုထောင့်မှုကလေးလေးနက်နက်ထားပြီးထက်သွင်းစဉ်းစားဖို့လိုတယ်ဆိုတာကျွန်တော်တို့ပြောနိုင်ခဲ့တယ်အဲသူကလည်းပဲအဲဒီနှစ်ချက်ကိုသူသွားတဲ့လွှတ်တော်ထဲမှာတွေ့တဲ့သူတွေနဲ့စကားပြောကြည့်တဲ့အခါနောက်တခြားအဖွဲ့အစည်းတွေနဲ့တွေ့တဲ့အခါမှာသူသိရှိရတယ်အဲ့တော့ဒီနှစ်ချက်ကိုလည်းအလေးထားပြီးသူအနေနဲ့အဲဆောင်ရွက်ပေးမယ်ဆိုတာကိုသူပြောတယ် And I hope I'll see you next time. Mm-hmm. All of you, okay? Thank you very much. Okay, thank you. Good luck. See you. မစ္စတာကွင်တန်နာဟာဩဂတ်လ12ရက်နေ့73ရက်တွေမှာရခိုင်ပြည်နယ်စစ်တွေမြို့ကိုသွားပြီးအဲ့ဒီမှာဖြစ်ပွားခဲ့တဲ့ပြည်ပခါရီနဲ့ပတ်သက်ပြီးလေ့လာခဲ့ပါသေးတယ်။သူဟာမြန်မာပြည်ကို9ကြိမ်မြောက်လာရောက်တာဖြစ်ပြီးအခုတစ်ခေါက်ခရီးစဉ်မှာအကြာဆုံးအနေနဲ့မြန်မာပြည်မှာ10ရက်နေထိုင်မှာဖြစ်ပါတယ်။ဩဂတ်လ17ရက်နေ့ကနေ21ရက်နေ့အထိသူ့ရဲ့ခရီးစဉ်အတွင်းရခိုင်၊ကချင်၊ရှမ်းနယ်၊ချင်းပြည်နယ်တွေကိုသွားပြီးလူ့အခွင့်အရေးအခြေအနေတွေလေ့လာမှာဖြစ်ပြီးလာမယ့်အောက်တိုဘာလမှာကျင်းပမယ်ကုလသမဂ္ဂအထွေထွေညီလာခံကြီးမှာအစီရင်ခံစာတင်မှာဖြစ်ပါတယ်ခင်ဗျာ။ကျွန်တော်ရဲဝင်သူပါ